သာသနာတော်နှစ်2552ခုနှစ်ကောစာတက္ကတိ1390ပြည့်တော်သလင်းလာပြည့်ကျော်5ရက်တက္ကတိ2008ခုစက်တင်ဘာလ19ရက်ရန်ကုန်တိုင်းသာကေတမြို့နယ်ကိုရကွယ်နဝရလန်ပုံညာရမမုတ်ဘုပတနာကျောင်းတိုက်ကြီးအတွင်မှဆင်းရင်ကျင့်ပါပြုလုပ်သော6ကြိမ်မြောက်မုတ်ဘုပတနာရက်ရှိရက်တရားထူးစက္ကန့်ယနေ့85ရက်မြောက်နေ့ဘုရားမရှိတဲ့တန်ခါရစမြတ်ကိုမူထားပြီးတော့တန်ခါခုံကိုအာယုံပြုလို့တရားဝင်တရားထုတ်ကြတဲ့ယောဂီသရဆင်းနေပေါ်မှာတရားဓမ္မတွေကိုကျဉ္ဇမမကျဉ္ဇတတနဲ့စွန်းစွန်းတမန်အာထုတ်နိုင်ဖို့အရေးပန့်ပို့ပြီးတော့အာဟာရတွေကိုလူတန်းကြတဲ့လူရှင်တွေကရန်ကုန်ကမာရော့ကံရိတ်တလမ်းမှနေထိုင်တဲ့ဦးတောင်းလွင်တော်ခင်ပြုံမိသားစုတို့ကနေပြီးတော့ဒီနေ့နေစွန်းအာဟာရတွေကိုလူတန်းခဲ့ကြတယ်လို့အာယုံစွန်းကိုလည်းပဲစက္ကန့်ဝင်နေတဲ့တော်ပညာဝါသည်မိမိရဲ့မွေးနေ့ကိုအကြောင်းပြုပြီးတော့လူတန်းခဲ့သလိုစက္ကန့်ဝင်နေတဲ့ဒေါ်ကဝိတာရီနဲ့ဒေါ်ခင်နန်းမြိုင်တို့ကလည်းပဲအချို့ဘက်သားကိုလူတန်းခဲ့ကြဒီကောင်းမှုရှင်များရဲ့ကုသိုလ်တွေကိုတိုင်ကိုကြလည်းတရားစက္ကန့်တွေကိုဝင်ပြီးတော့စူးစမ်းကြင်ကြံရက်စီမှာအားထုတ်နေကြတဲ့သတော်စင်တွေဖြစ်တော့မိမိတို့ရဲ့ယနေ့ကစပြီးတော့ကိုလူတဲ့ကုသိုလ်အပေါ်မှာအပြည့်အဝကိုလိုခြင်းနဲ့နိဗ္ဗာန်ကိုအရောက်တလန်းနိုင်အောင်နုမောဒနာတရားအနေနဲ့ဟောကြားအပ်တော်ဇာတိလုံမှာလူတန်းတာပါတရားတော်ကိုလူတန်းတာကဒီဇာတိဒုက္ခတွေကလွတ်လွတ်လွတ်လူတန်းနေဆိုတာလေအာယုံပြုတ်ပြီးတော့လူတန်းနိုင်ဖို့ဒီတရားကိုမဟောကြမနာကြမီတရားပိုင်ဆိုင်ဖြစ်တော်မူသောမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုနမောပြန်ဘုရားရှိခိုးနဲ့ရှိခိုးကြည်ညိုပါမယ်လေးလေးစားစားလက်ဥချင်းမို့လို့အာယုံပြုထားကြပါနမောတ္တယတောမဟိမတောယတ္တဓမ္မောနာနမောတ္တယတောမဟိမတောယတ္တဓမ္မောနာနမောတ္တယတောမဟိမတောယတ္တဓမ္မောနာယတောမဟိမတောအကျင့်ဒါနပါရမီသီလပါရမီနိက္ခမပါရမီပညာပါရမီဝရိယပါရမီခန္တီပါရမီသစ္စာပါရမီဒိဋ္ဌာနပါရမီမေတ္တာပါရမီဥပေက္ခပါရမီတိဟုသောပါရမီ7ပါးပြား30မြားကျယ်အညီပါရမီတော်တို့ကိုဖြည့်ကျင့်တော်မူခဲ့သောတကောသိတိအစွမ်းကြောင့်ဝါဥစာပစ္စည်းကိုဆွန်ញံတမိသားကိုဆွန်ញံဇနီးမယားကိုဆွန်ញံအင်္ဂါကြီးငယ်ကိုဆွန်ញံအသက်ကိုဆွန်ញံတည်းဟုသောဆွန်ញင်းကြီးငါးပါးကိုဆွန်ញင်းတည်းဟုသောတကောသိတိအစွမ်းကြောင့်ဝါဒရဝပေါင်းရင်ကျိုးငါဖြစ်ခြင်းတော်မူခြင်းဆွေမျိုးပေါင်းရင်ကျိုးငါဖြစ်ခြင်းတော်မူခြင်းဘုရားဖြစ်ကျိုးငါဖြစ်ခြင်းတော်မူခြင်းတည်းဟုသောစရိယာသုံးပါးကိုဖြစ်ခြင်းတော်မူခဲ့သောတကောသိတိအစွမ်းကြောင့်ဝါဒေဝပုဒ္ဒမံကိလေသမံခန္ဓာမံမေစုမံပိသင်္ခါရမံတည်းဟုသောမံငါးပါးကိုအောင်မြင်တော်မူခဲ့သောတကောသိတိအစွမ်းကြောင့်ဝါသုံးပါးဝိဇ္ဇာပုရိအာနေဝိမာအိစေဒိဋ္ဌေလင်ညာရှစ်ပါးဝိဇ္ဇာတို့ကိုသိမြင်တော်မူခဲ့သောတကောသိတိအစွမ်းကြောင့်ဝါမဟာပရဏဒုဗရစရိယာကိုခန္ဓာရဏပင်မကြီးစွာကြောင့်နေကြအောင်ကျင့်စွမ်းတော်မူခဲ့သောတကောသိတိအစွမ်းကြောင့်ယတဗုဒ္ဓတာတကောရှင်သိတိရှင်အကျင့်သစ္စာလေးပါတရားသိမြင်ဖျားရှင်ကိုတော်မြတ်ကြီးတန်တန်တော်၌ဓမ္မအဝိဇ္ဇာလင်အယိမူလရှိသောထာဂယကိလေသာတိဟုသောအမိုက်မောင်သည်နမကြံမကျွင့်ပြည့်ချင်းမလားပစ္စည်းအသဖြင့်အလင်းမြပင်ရှိတော်မူတော့ကြေတတဗုဒ္ဓတတကုရှင်သိတိရှင်အဝိဇ္ဇာလင်အယိမူလရှိသောထာဂယကိလေသာတိဟုသောအမိုက်မောင်ကင်းစဉ်ထိုသစ္စာလေးပါတကမအောင်အောင်သေးခင်အောင်ကျွေးတင်၍အောင်မြင်ရန်မြောအလုရှင်မိသားစုများနဲ့တကွာတရားနာပရိသတ်ပေါင်းသူတော်ကောင်းတို့ဤယထိတ်စီတတ်တော်အချင်းချင်းလို့ရှိရတောင်းတသည့်ကောင်းကျိုးချမ်းသာကျက်တည်မင်္ဂလာထွေထွေသည်ယထေဇာတိယံကျင်ကျင်လို့ရှိရတောင်းတသည့်အတိုင်းသမိတ်ဇတုထင်စွာမျက်မှောက်ဝင်လာရောက်၍ဖြိုးမောက်လျံကြီးအံလောက်ချီရအောင်
ီးပြည့်စုံပါစေတတိဘုရားရှင်ကိုရောင်မြတ်ကြီးကိုရှိခိုးခြင်းညို့ပြီးတဲ့နောက်ဒီနေ့လူရှင်မိသားစုတွေလည်းကိုယ်တိုင်ကိုယ်ကြားရက်ရှိစခန်းကိုဝင်ရောက်ပြီးတော့ကြိုးစားချင်းချင်အားထုတ်နေကြတာဖြစ်တော့ကိုယ်လူတန်းနဲ့အလူပေါ်မှာပြည့်ပြည့်ဝဝနဲ့ကိုယ်လူလားပန်ဆင်အပ်တဲ့နိဗ္ဗာန်ကိုရောက်နိုင်ဖို့ကိုယ်လူတဲ့အလူပေါ်မှာဇာတိသိမ့်မှလည်းနိဗ္ဗာန်ရောက်မှာနော်ဆရမရဏသိမ့်မှလည်းဘာရမှာအဲ့လိုဆိုရင်မိမိတို့လူတန်းနဲ့အလူသည်လက်ရှိခန္ဓာရတုံးကလည်းဇာတိဒုက္ခမခံရဘူးလားဆရမရဏဒုက္ခကိုမရခဲ့ဘူးလားအဲ့ဒီဒုက္ခတွေလည်းရခဲ့တာပဲအဲ့တော့လက်ရှိပစ္စုပန်မှာလည်းဒီဒုက္ခတွေရထားတော့သန္တရာမှာလည်းဒီဒုက္ခတွေအပေါ်မှာလွတ်မြောက်အောင်ဒီဒုက္ခတွေမလိုချင်လို့တူပါတယ်တတ်ပါတယ်လို့ကောင်းမှုကုသိုလ်အပေါ်မှာဉာဏ်အသိရှင်ဖို့ကဒီဒုက္ခမသိရင်ကိုရမလားကိုလူတန်းနဲ့အလူကတော့ပြည့်ဝမှုရှိတယ်မရှိဘူးဆိုတာလေးကိုလည်းသိနိုင်ဖို့ကဆိုလိုက်ပါမျိုးစေဒါနာမျိုးစေဒါနာလေတိလလေတိလရေကဘာဝနာမိရေကဘာဝနာမိမျိုးစေဒါနာမျိုးစေဒါနာလေတိလလေတိလရေကဘာဝနာမိရေကဘာဝနာမိမျိုးစေဒါနာမျိုးစေဒါနာလေတိလလေတိလရေကဘာဝနာမိရေကဘာဝနာမိယနေ့လူတန်းကြတဲ့အလူရှင်လေးကိုလူတဲ့အပေါ်မှာအာယုံလေးပြုတ်ပြီးတော့ပြည့်စုံအောင်လှုပ်နိုင်ရင်ဝမ်းမြောက်ပါမပြည့်စုံသေးဘူးဆိုရင်လည်းပြည့်စုံအောင်ဖြစ်ဖို့အတွက်လည်းကြိုးစားရမှာပါအခုလိုကောင်းမှုကုသိုလ်တွေကိုလှူကြတန်းကြပြုတ်လုပေးနေတာသည်တန္တရာမှာမျိုးစီချလိုက်ချာဘာလို့တာမျိုးစီချနေတာအဲ့ဒီမျိုးစီကိုလည်းပဲလှူတတ်တန်းတတ်တဲ့အတွက်ကြောင့်မလို့နေယာနိကသာသနာမှာလှူခွင့်ရတယ်လူကံပုဂ္ဂိုလ်ကောင်းတွေကလည်းကြင်ကြံစူးစားပွားများအထောက်ထားတဲ့သရောစင်တွေဖြစ်တယ်လို့မိမိတို့ကလည်းပဲကြင်ကြံစူးစားပွားများအထောက်ထားတဲ့သရောစင်တွေဖြစ်တဲ့အတွက်လူတတ်မှုရဲ့ဟောဒီအလှသည်မျိုးစီကောမကောင်းဘူးလားကောင်းပါပါပြဲမျိုးစီကောင်းပြီအဲ့ဒီမျိုးစီတွေဘလောက်ပဲကောင်းကောင်းလဲမြီမှာမစိုက်ခွင့်မရရင်အချင်းကြီးဖြစ်မှာပဲနော်ကောင်းပါပါအောင်မြင်ဖြင့်ဖွင့်ပြို့ဖို့ကိုယ့်ရဲ့လူရင်စန္ဒတွေပြည့်ဝဖို့ဖြစ်နိုင်ပါမလားကောင်းပါပါဒါမျိုးစီတော့ရှိပြီပေါ့ယနေ့အာယုံစွမ်းနေလူကြနေစွမ်းနေလူကြအာယုံချိုးဝဲနေချိုးဝဲတွေလူကြညနေပိုင်းဖြော်တွေလူကြကိုစွမ်းနိုင်သမျှလူနေတန်းနေတာကမျိုးစေ့ချတာအဲ့ဒီမျိုးစေ့ဟာပမာချမှာလဲမှာချဒါနသည်မျိုးစေ့နဲ့တူတယ်ဒါနကိုပြုနေသမျှမျိုးစေ့ကိုပြုထောင်နေတာမျိုးစေ့တွေစုဆောင်နေတာအဲ့ဒီမျိုးစေ့ကလဲမြေမှာဆက်ရမယ်ဆိုတော့လဲဆိုတာကတီလာလို့ပြောထားတယ်เนาะအဲ့မြင်ရင်ကိုယ်စိုက်ပြိုးတဲ့လဲမြေကောင်းဖို့ကဘာရှိရတီလာရှိရယတ္တရာစကံမှာ85ရဲ့တိုင်တိုင်ကြင်ကြံစူးစမ်းပွားများအားထုတ်ထားကြတဲ့သရောစင်ကြီးရမထားဘူးလားတန်ဃာတော်ရှင်မြတ်တွေဆိုရင်လည်းပဲမိမိတို့ရဲ့သိက္ခာပုဒ်တွေကိုကောင်းစွာစောင့်ထိန်ပြီးတော့ရရှိတရားစကံမှာပဲစူးစမ်းကြင်ကြံအားထုတ်နေကြလို့လေအာကောင်ဆုံးအားရှိတဲ့အလူကံပုဂ္ဂိုလ်ကိုယ်တွေကိုလည်းရမထားဘူးလားအဲလဲမြေကလည်းထိတ်တန့်ကြအောင်ကောင်းနေပေါ့မျိုးစေ့ကလည်းကောင်းနေလဲမြေကလည်းကောင်းနေပြီမျိုးစေ့လည်းရှိပါတယ်လဲမြေလည်းရှိနေပါပြီဒီမျိုးစေ့ဒီလဲမှာချပြီးတော့ရှင်သန်ပေါက်ဖွာအသည့်အပွင့်နေနဲ့ဖွင့်ပြိုးပြီးတော့အောင်ပန်းစင်နိုင်ဖို့ကဘာလောင်းရမှာအဲရေလောင်းရမယ်ရေးဆိုတာကဘာဝနာရေးဆိုတာကဘာဝနာအဲ့ဒီဘာဝနာဆိုတဲ့နေရာမှာလေလောင်းတော့လောင်းနေပေါ့ဘာဝနာကရေးလို့ပြောပင်နဲ့သမထဘာဝနာ
ဝိပဿနာဘာဝနာဒါမြင်ရင်ဘာဝနာပိုင်းမှာလောင်းတဲ့နေရာမှာအားနေတဲ့လောင်းခြင်းနဲ့အားအပြည့်လောင်းခြင်းလို့နှစ်မျိုးပေါ့ဘာဝနာဆိုတဲ့နေရာမှာတမထဘာဝနာလောင်းတဲ့လောင်းနေမယ်ဆိုရင်ဒါသည်မျိုးစေ့ကောင်းတဲ့လောက်လဲမြေကောင်းတဲ့လောက်လောင်းတဲ့ရေသည်အားနေနေတယ်မိမိတို့လဲမြေတွေကောင်းပါတယ်အထက်ကောင်းတဲ့လဲမှာစိုက်ပါတယ်မျိုးစေ့လည်းကောင်းကောင်းလေးရွေးချယ်ပါတယ်ဒါပေမဲ့မိုးကယွာလိုက်မယွာလိုက်ဆိုရင်မဖြစ်ဘူးနော်ရေကရတဲ့ချက်မရတဲ့ချက်ဆိုရင်လည်းမဖြစ်ဘူးအခုလည်းပဲဘာဝနာဆိုတာကရေအဲ့ဒီရေတွေကိုရှင်သန်ဖို့လောင်းတဲ့နေရာမှာတမာတိတမထလောက်နဲ့လောင်းနေမယ်ဆိုရင်တော့တန်ត្រာကျင်လေရတဲ့ဘဝခန္ဓာရဲ့အပြစ်မြင်မလားမမြင်ပါဘူးခန္ဓာရဲ့အပြစ်ကိုမမြင်ရင်အဲ့ဒီပုဂ္ဂိုလ်ရဲ့တန်တန်မှာဘုံဘဝတောင့်တတော့မယ်ခန္ဓာတွေကိုပြန်ပြီးတော့မှလိုချင်တက်မဲ့မှုတွေနဲ့လှုပ်မယ်ဆိုရင်ဇာတိပြန်မရဘူးလားမမြင်ပါဘူးပစ္စုပန်မှာလည်းရထားတဲ့ခန္ဓာတည်ဇာတိကစခဲ့တယ်နော်ဘယ်ကစခဲ့ဇရာမရဏဒုက္ခကိုခံမနေရဘူးလားကိုကတော့ဇရာဒုက္ခနဲ့အခုနေရတယ်မကြာမီမရဏဒုက္ခနဲ့တွေ့တော့မှာနော်ပါရလို့ပါလေအဲခန္ဓာရလို့ဘယ်ဘုံဘယ်ဘဝမှာပဲရရဒီခန္ဓာရရင်ဒီအစဉ်ကိုတော့ဖြတ်ကျော်လို့မရဘူးဒီဒုက္ခမျိုးစုံကကြုံကိုကြုံရမှာအဲ့ဒီဒုက္ခတွေကိုမကြုံကျင်ရင်ယနေ့ဘာဝနာရေကိုလောင်းတဲ့နေရာမှာတမထဝိပဿနာစုံရမယ်။မှန်ပါဗျာ။တမထလောင်းနေလောင်းနေမယ်ဆိုရင်ခန္ဓာရဲ့အပြစ်ကိုမမြင်ဘူး။မှန်ပါဗျာ။ခန္ဓာရဲ့ဒုက္ခကိုမတွေ့ဘူး။ဒါလို့ဆိုရင်ဘုံဘဝကောင်းစားရေးအတွက်ကိုဦးစားပေးတော့မယ်။မှန်ပါဗျာ။ဘုံဘဝကောင်းစားရေးအတွက်ကိုဦးစားပေးပြီဆိုရင်အမှန်မသိတဲ့အဝိဇ္ဇာကဖုံးမြဲပဲ။မှန်ပါဗျာ။အချော့ကောင်းတဲ့တဏှာရဲ့နောက်ကိုပါသွားပြီဆိုရင်ဒီပုဂ္ဂိုလ်သည်ပြုသမျှကံဒီဟာကမ္မဘဝပစ္စယဇာတိဆိုပြီးဇာတိဒုက္ခပြန်ကြုံပြီ။မှန်ပါဗျာ။ယနေ့လူတာကဇာတိလွတ်လို့တဲ့အလှူ။မှန်ပါဗျာ။ဇာတိလွတ်ဖို့လှူနေတာ။ဘာလွတ်ဖို့?ဇာတိလွတ်ဖို့လှူတယ်ဆိုရင်ကိုလောင်းတဲ့ရေကလည်းဇာတိလွတ်လောက်အောင်ကိုအကျူးပေးတန်တဲ့အလှူဖြစ်ရမယ်။မှန်ပါဗျာ။ဘာဝနာလို့ပြောပြင်တဲ့လောင်းတဲ့ရေမှာကတမထဘာဝနာ၊ဝိပဿနာဘာဝနာ။တမထဆိုတာကပြညာအာယုံပြုတာနော်။မှန်ပါဗျာ။ပြဉ္ညာအာယုံပြုရင်အထဲပေါ်မတင်ဘူးလားတင်ပါဘူးအလူချမ်းသာဆိုတဲ့အကောင့်ထဲဒီနတ်ချမ်းသာဆိုတဲ့ပုံသဏ္ဍာန်ဒီဒါတွေပေါ်မှာအာယုံပြုလို့ကြည်နုကျင်နတ်နာရတဲ့အတွက်ကြောင့်မလို့ဒုက္ခလို့မမြင်တာကအဝိဇ္ဇာနော်တင်ပါဘူးဒီပေါ်မှာတာရတာကတဏှာတင်ပါဘူးဒါမြင်ရေတော့မလောင်ဘူးလားတင်ပါဘူးနိဗ္ဗာန်ရောက်တိုင်အောင်လို့ဇာတိလွတ်တဲ့မျိုးစေ့ခေါင်းတွေကိုကိုယ်အနေနဲ့စိုက်ခွင့်ရတယ်လေခါလဲကောင်းပါတယ်ရေလောင်းတာညံ့နေလို့ဟုတ်တလားမှန်ပါဗျာရေလုံလုံလောက်လောက်မရရင်လဲဒီမျိုးစေ့ဟာအစွမ်းကုန်အကျိုးမပေးဘူးမှန်ပါဗျာအခုအစွမ်းကုန်အကျိုးပေးကြမှာတယ်ဆိုရင်ရေလောင်းတဲ့နေရာမှာလဲလူလီသေးမရှိအောင်ကိုအချိန်ပြည့်ကိုကြိုးစားရတော့မှာမှန်ပါဗျာဒါလို့ဆိုရင်တမထဘာဝနာဆိုတဲ့ရေလဲလောင်းရမှာပဲဝိပဿနာရေလဲပဲလောင်းရမှာအဲ့တော့တမထဝိပဿနာတွဲတဲ့ဘာဝနာအပြည့်ကိုရဖို့အတွက်ကဉာဏ်ရှင်တဲ့အတိကိယံတမာရိပါပိတာနော်မှန်ပါဗျာပေါ်ရခန္ဓာလေးတွေရဲ့ပေါ်တဲ့သဘောလေးတွေပေါ်မှာမြင်အောင်ကြည့်နိုင်တဲ့အသိဉာဏ်ကိုယ်တန်တန်ကိုရင်တည်ကြည်တဲ့တမာရီရှိလို့သိတာပဲမှန်ပါဗျာမြင်တိုင်းမြင်တိုင်းမှလည်းတည်ငြိမ်မှုရှိတဲ့သဘောကြောင့်မမြင်ဘူးလားမှန်ပါဗျာဒါမြင်ပညာကဥသိလို့မြင်နေရတဲ့အခိုက်မှာတမာရီပါတယ်မှန်ပါဗျာအဲ့ဒီလောင်းတဲ့ရေဒီမျိုးစေ့ခေါင်းအတွက်ကိုအထောက်ပံ့ကြည့်သွားပြီဒီပုဂ္ဂိုလ်ကအဲ့ဒါလို့လောင်းတဲ့အတွက်ကြောင့်မလို့ခန္ဓာရဲ့အကြောင်းခန္ဓာရဲ့သဘောခန္ဓာရဲ့အပြစ်တွေကိုဒုက္ခဆိုတဲ့ဆင်းရဲခြင်းမှန်တရားပေါ်မှာဇာတိပေါ်မှာလည်းမြင်နေစရာပေါ်မှာလည်းမြင်နေဗျာတိမရဏပေါ်မှာလည်းအဲ့ဒီဒုက္ခတွေကိုမြင်တဲ့အတွက်ကြောင့်မလို့လောင်းလိုက်တဲ့ရေသည်မျိုးစေ့ဟာနိဗ္ဗာန်ရောက်သည့်တိုင်အောင်ကိုကြီးကျယ်ခန္ဓာဖွင့်ပြုစီပင်ပြီဆိုရင်တော့လှူရတာတန်သွားပြီမျိုးစေ့မကောင်းဘူးလားမေးတော့ကောင်းနေမျိုးစေ့သိပ်ကောင်းလို့ဒါပြောနေရတာနော်လဲမြေကလည်းအဖုံးမတန်ဘူးလားမေးတော့ရတ္တယံမှာ85ရက်တိုင်ကြိုးစားခြင်းညာအထုတ်ထားတဲ့တရောစင်လေးကြီးရထားတယ်။ဒါကြောင့်မလို့လဲမြေကလည်းအဖို့တန်ကောင်းနေပြီ။လဲမြေလည်းကောင်းပါတယ်မျိုးစေ့လည်းကောင်းပါတယ်ရေမလုံလောက်ရင်လည်းဒီမျိုးစေ့ကအစွမ်းကုန်ပဲကျူးပေးမလဲ။စီပင်ဖွင့်ပြူအောင်မြင်နိုင်တဲ့အထွက်နှုံးတွေကိုမပေးနိုင်ပါဘူး။အစွမ်းကုန်အထွက်နှုံးတိုးဖို့အတွက်ကလုံလောက်ရေလည်းရမှာပေါ့နော်။ရတဲ့ချက်မရတဲ့ချက်ဆိုဖြစ်ပါမလား။မိမိကတမထဝိပဿနာဆိုတဲ့ဘာဝနာရေလောင်းတဲ့နေရာမှာတမထနဲ့လောင်းနေရင်တော့အစွမ်းကုန်အကျိုးမပေးဘူး။
သမထဝိပဿနာဆိုတာကိုတွဲပြီးတော့လောက်မယ်ဆိုရင်တော့အကျိုးမကြည့်ဘူးလားကျူးပါပါဘုရားကဲမျိုးစည်းကလည်းကောင်းတယ်လင်မြေကလည်းကောင်းတယ်ယနေ့လှူတဲ့အလှရှင်တွေကိုပြန်ကြည့်တဲ့အခါမှာသူတို့တွေသည်သမထဝိပဿနာဆိုတဲ့ဘာဝနာစွမ်းအားလည်းမရှိဘူးလားရှိပါပါဘုရားရက်ရှည်စခန်းဝင်ပြီးကြိုးစားကြင်ကြံနေတာနော်အဲ့လိုကြိုးစားကြင်ကြံအားထုတ်နေတဲ့အတွက်ကြောင့်မလို့သူတို့ရဲ့တန်တန်မှာသမထဝိပဿနာဆိုတဲ့လောင်းအားလည်းကောင်းနေတယ်တန်ရေကောမလုံလောက်ဘူးလားယနေ့တတော်စင်နေလဲပဲကိုစွမ်းရစွမ်းရလှူနေကြတဲ့အလှသည်လဲဒါနမျိုးစီပဲနော်ကဲလောင်းမြန်တော်လဲပဲကိုကစိုက်တဲ့နေရာမှာလင်းမြေကောမကောင်းဘူးလားကိုကိုတိုင်လဲစကမ်းရက်စီဝင်တဲ့အတွက်ကြောင့်တမထဝိပဿနာဆိုတဲ့စွမ်းအားကောမမြင်ဘူးလားကိုရေလဲအလုံလောက်ပါလားလင်းမြေကလဲကောင်းတယ်မျိုးစီကလဲကောင်းတယ်ရေကလဲအလုံလောက်ဒါကြောင့်မလို့ဟေးဖွင့်ပြိုးစီပင်ဖို့ကတော့နှံတရားမရှိနဲ့ကိုမှန်းတလောက်ပေးကြမှာပဲတခြားလားပြည့်စုံလို့လားမပြည့်စုံရင်တော့မရဘူးပေါ့နော်အခုပြည့်စုံမှုကိုကောင်းစွာရတဲ့အတွက်ကြောင့်မလို့ငါတို့တွေသည်အခုလို့ပြည့်စုံမှုကိုအကြောင်းခံပြီးတော့မှဘာဝနာရေလောင်းတဲ့နေရာမှာချူရင်းကျက်မရှိရအောင်ဝိပဿနာဘာဝနာဆိုတာကအမြင်ဉာဏ်မစူးချအောင်လားစူးချရမလားစူးချမှဇာတိအပြစ်ကိုမြင်မှာအဲ့ဒီလိုအပြစ်ကိုမြင်မှဇာတိမလိုချင်တော့ဘူးစရာအဖြစ်ကိုမြင်အောင်ကြည့်နေတာလဲဉာဏ်ပညာဆုရှမှာဝိပဿနာဉာဏ်ပညာအဲ့ဒီလောင်းတဲ့ရေလေးအကောင်းပြီဆိုရင်စရာအဖြစ်လည်းမြင်မှာပဲအဖြစ်မြင်ရင်ဒီစရာလိုချင်အောင်မလားဗျာတိအဖြစ်ကိုလည်းကြည့်ရမှာနော်ဗျာတိအဖြစ်ကိုမြင်ရင်နောက်တစ်ဖန်ဗျာတိလိုချင်အောင်မလားမရဏရဲ့သဘောကိုသိရင်လည်းမရဏကိုလိုချင်အောင်မလားဟိုမလိုချင်လို့အစွမ်းကုန်ကြိုးပြတာနိဗ္ဗာန်ပဲရှိတော့တယ်ယနေ့လူတဲ့လူဒီဘာလွတ်လို့လို့ဇာတိလွတ်လို့ရင်ဇာတိဒုက္ခကိုမြင်ရမယ်သဘောပေါက်ရလားအခုကိုလူတန်းနဲ့ကောင်းမှုကုသိုလ်ဟာပြည့်စုံပါမှာအကြောင်းခံပြီးတော့မှရရှိလိုက်တဲ့အနေအထားဟာဒါနကုသိုလ်ကိုကြက်ချလိုက်ပါတယ်မျိုးစေ့ကသိတ်ကောင်းနေတယ်အစွမ်းကုန်ကောင်းနေပါတယ်လင်မြေကလည်းပဲဟေ့အကျဉ်ဉာဏ်ကြိုးစားအထုတ်ထားတဲ့သရောစင်နေကြီးရရှိထားတဲ့အတွက်လင်မြေကလည်းအားကောင်းနေတယ်တမထဝိပဿနာကိုလည်းရရှိအကျဉ်ဉာဏ်ထားတဲ့အတွက်ကြောင့်မလို့ရေလောင်းမှုကအဆင်မပြေဘူးလားအမြင့်ဇာတိလွတ်တဲ့အလှဖြစ်ဖို့အရေးကြီးတယ်ကိုကအဲ့လောက်စွမ်းအားရှိအောင်သိတယ်ဆိုရင်တော့ယနေ့လွတ်ဖို့တေချာတဲ့မျိုးစေ့ကိုငါတို့ပိုင်သွားပြီးလှူခွင့်ရပြီးအဖို့တန်သွားပြီးအကျိုးကြီးသွားပြီးဘဲအချင်းအာယုံပြုတ်ပြုတ်တန်တရားကင်းပြီးတော့ဝမ်းမြောက်ကြည်နူးမှုအပြည့်ဖြစ်မယ်ဆိုရင်လှူရတာကိုကဘဲအချင်းဘယ်နေရာမှာအနှဲငယ်ပဲလှူလှူမြန်းမြန်းဆဆပဲလှူပြီးကျင်းတ်ဆရာမကောင်းဘူးလားအဲ့ဒါမျိုးဖြစ်စေချင်တာပါကဲဒီတော့ကိုလူတန်းတဲ့အလူပေါ်မှာအာရကြည်နူးအောင်ရှေ့ဘက်ကပြောလိုက်ပြီးဒါနကဘာနဲ့တူမျိုးစေ့နဲ့တူတယ်လေကဘာနဲ့တူအေးသီလဆိုတဲ့အရာဟာလင်းမြေပါကွာမျိုးစေ့ဆိုတဲ့အရာကဒါနကိုပြောတာဟိအဲ့တော့ဒါနဆိုတာမျိုးစေ့ကိုကြက်ချလိုက်ပြီးသီလဆိုတဲ့လင်းမစိုက်ပြုတ်လိုက်ပြီးတမထဝိပဿနာဆိုတဲ့ဘာဝနာတွေကိုရှုပွားနေခြင်းအပြင်ရေလောင်းမှုကလည်းရသွားပြီးအဲ့တော့ကိုလူတဲ့နေရာမှာဘာလွတ်ဖို့လူတာဇာတိလွတ်ဖို့လူတာစရာလွတ်ဖို့လူတာဗျာတိလွတ်ဖို့လူတာမရဏလွတ်ဖို့လူတာသိကြပါစေနော်ခန္ဓာအစဉ်ကိုကြည့်လိုက်တော့တို့ရထားတဲ့ခန္ဓာကဇာတိဒုက္ခမပါဘူးလားစရာဒုက္ခဗျာတိဒုက္ခမရဏဒုက္ခအဲ့ဒီဒုက္ခတွေကိုပြနေတဲ့ခန္ဓာကအဲ့ဒီပြနေတဲ့ခန္ဓာအကြောင်းကိုသိဖို့အတွက်ကဝိပဿနာလာမလို့ဘူးလားဝိပဿနာလာလို့ထားသည်ပင်ကံလို့လားဉာဏ်လို့လားဉာဏ်ကစူးရှထက်မြက်မှုရဲ့စွမ်းအားတတ္တိဟာထိုးထိုးထွင်းထွင်းမြင်နိုင်တယ်ကိုပြောတာနော်အဲ့တော့ဇာတိဆိုတဲ့ဒုက္ခကိုပြထားတော့ဒီဒုက္ခမျိုးကိုကိုကနားလိုက်ရတဲ့နေရာမှာဟေ့ခန္ဓာရရင်ကွာဇာတိကစတယ်အစဇာတိသည်ဒုက္ခသစ္စာလို့ဟောတော့ဟေ့ဇာတိသည်ဆင်းရဲတယ်ကွာဒါတော့မသိဘူးလားသိတယ်နော်အဲ့ဒီဇာတိဆိုတာခန္ဓာ၅ပါးဖြစ်တဲ့အတွက်ကြောင့်မလို့ဟောဒီခန္ဓာ၅ပါးကသူတသမားနဲ့တူတယ်ကွာဒါလည်းဒုက္ခသစ္စာလို့မဟုတ်ဘူးလားဟုတ်ပါဘူးခန္ဓာဒီဇာတိရရင်ခန္ဓာ၅ပါးရတဲ့အတွက်ကြောင့်မလို့ဓာတ်ကြီး၄ပါးမွေဆိုး၄កောင်လည်းထဲရောက်တယ်ကွာဟောအမျိုးမျိုးမဟုတ်ဘူးလားဟုတ်ပါဘူးအဲ့လိုဟောတဲ့အတွက်ခန္ဓာဘာသစ္စာဟုတ်ပါဘူးဇာတိရရင်ဒီဒုက္ခကြုံမှာပဲဟုတ်ပါဘူးအဲ့ဒါမျိုးလေးကိုပြတဲ့အခါမှာဟာဒီဒုက္ခမလို့ချင်တော့ဘူးအဖြစ်ဦးလားဖြစ်လားလားဟုတ်ပါဘူးကဲယနေ့သတော်စင်များကကိုနဲ့အမြဲမပြတ်ချိတွေ့ဆက်ဆံနေရတဲ့အပိုင်းမှာဇာတိတဘာဝရဲ့နှိမ့်ဆက်မှုလေးတွေဇာတိတဘာဝရဲ့တယုတ်လေးတွေအဲ့ဒီဇာတိရဲ့အဖြစ်လေးတွေကိုပြန်ပြောင်းပြောပြနေတဲ့ပြနေတဲ့အမူအရာလေးတွေကိုမြင်ရတွေ့ရတိုင်းမှာ
မမေ့ဘူးအရေးကြီးတာမှန်ပါဘူးဓမ္မနဲ့ပတ်ဝန်းကျင်မှာဘယ်နေရာလူလူအသိဉာဏ်ရှိမှာလေမှန်ပါဘူးအဲ့လိုဆိုရင်ဇာတိဆိုတဲ့ဒုက္ခကိုယ့်ရဲ့တန်တန်ကြုံဆုံဖို့အတွက်ကမိမိရဲ့ပတ်ဝန်းကျင်မှာငယ်ရွယ်တဲ့မွေးကင်းစကလေးလေးတွေမရှိဘူးလားမွေးကင်းစကလေးလေးတွေရှိတယ်နော်အဲ့ဒီမွေးကင်းစကလေးလေးတွေရဲ့ချက်မှာတို့လို့တွဲလဲနဲ့ပါလာတဲ့ကြောက်စရာလန့်စရာအသွင်အပြင်တွေကမရှိဘူးလားဟိုချက်ကျူးတန်းတန်းကြီးနဲ့လေကလေးလေးတွေရဲ့ရက်ကန်ရက်ကန်အနေထားကမရှိဘူးလားမွေးကင်းစကလေးလေးတွေနော်အနီးလေးတွေနဲ့ထုတ်ပွေထားတာလေးကမရှိဘူးလားလုံမရအောင်တချို့လည်းပဲကျောနောက်မှာဟိတိုင်းပြီးတော့ခြိပိုးထားတာကမရှိဘူးလားလှုပ်လို့ကမရဘူးတချို့လည်းရင်ခွင်လေးပိုက်ပြီးတော့ထုတ်ပွေထားတာကမရှိဘူးလားတချို့နေရာတွေမှာသခေါတဲ့ထည့်ထားတာကမရှိဘူးလားပက်ခက်တဲ့ထည့်ထားတာကမရှိဘူးလားဟိုအမျိုးစုံပါပဲအဲ့ဒီအမျိုးစုံသောခလေးလေးတွေရဲ့တယုတ်ဟာမွေးကင်းစအရွယ်လေးတွေမှာစိတ်ယုံသွားရင်လည်းပဲစိတ်ယုံမှာဟိသူ့နေရာနဲ့သူထည့်ထားလိုက်တဲ့အကန့်အကန့်လေးတွေအေးခမ်းနေမှလည်းပဲကြောက်เสียကောင်းလောက်အောင်ကိုအတုံးအယုံပဲနော်အဲ့ဒီကလေးလေးတွေရဲ့အသွင်အပြင်ကကိုယ့်ကိုအမြဲမပြတ်ပြောနေပါတယ်ဘာဒုက္ခကိုဟောမှလည်းမင်းဇာတိဒုက္ခဘာဒုက္ခဇာတိဒုက္ခဒါမြင့်ကလေးမွေးကင်းစကလေးလေးတွေဟိဟောနေတဲ့သဘောလေးကမိခင်ရင်ခင်ထဲမှာလည်းဟောမှပဲနောက်ကတိုင်းလွယ်ထားတဲ့ကြိုးဘူးနောက်ကလည်းဟောမှပဲနှုတ်ကြိုတိုက်ကျွေးနေတဲ့အနေထားကလည်းပက်လက်လေးထားလဲပောက်ရက်လေးပေးလဲစကွဲထဲမှာထားလဲစကောထဲမှာထားလဲဟောမှာပဲနော်အဲ့တော့ဒီကလေးလေးကိုအနည်းလေးနဲ့ထုတ်ထားလို့မလုံမရှက်ပြနေတာလဲဟောနေတာပဲအဲ့ဒီကလေးလေးကအားလုံးရဲ့ဝင်းကျင်မှာမြင်တွေ့နေရတဲ့ပုံကိုယ်တိုင်းကိုမိဘနှစ်ပါးမှမဟုတ်ဘူးအားလုံးကိုဟောပေးနေတာငါအခုလို့မလုံမရှက်နဲ့ဒုက္ခိတအနေနဲ့နေနေရတာသည်ဟောဒီအမြင်လေးကတော့ဟုတ်တယ်အတွင်းထဲမှာနေရတဲ့ဒုက္ခလည်းတိတ်ကြီးပါတယ်ကွာလို့စာတစ္စာကျဲ့အောက်ထက်ဝင်းရံနေခဲ့ရတဲ့ဘဝလေးနော်အစာတစ်အိမ်ကိုခေါင်းပေါ်မှာရွက်ပြီးအစာဟောင်းအိမ်မှာဖင်ခုထိုင်ထားရတဲ့အနေထားလေးကိုစပြောတယ်နော်ဝေးအံဘတ်နဲ့တူတဲ့အစာတစ်အိမ်ကြီးကိုခေါင်းပေါ်မှာရွက်ထားတယ်မစင်ကျင်ကြီးတွေအပြည့်နဲ့ရှိတဲ့အစာဟောင်းအိမ်ကြီးကိုဖင်ခုထိုင်ထားတယ်အဲ့ဓာဒီကဝင်းရံထားတဲ့နေရာမှာပုံနံညီလောင်းမဲမောင်ကျင်းမြောင်းမဲမိုက်မိဝမ်းတိုက်ဝဲအပုံနံတွေတလိုင်းလိုင်းနဲ့အညီနံတွေတစိုးစိုးနဲ့အလွန်ကိုကျင်းမြောင်းလာတဲ့အမောင်အတိကျတဲ့အမိဝမ်းတင်းထဲမှာနေရတယ်လို့ကလေးလေးကဟောနေတာဘယ်အတွက်ဟောတာဇာတိအတွက်ရတဲ့ခန္ဓာကြီးတည်အဲ့ဒီဇာတိကမလာခဲ့ရဘူးလားမလာခဲ့ရပါဘူးကိုကိုတိုင်းလာခဲ့ရတာနော်အဲ့ဒီလာခဲ့ရတာကိုကိုမသိမှဆိုလို့ရင်ခွင်ထဲကကလေးကပြောတာမေကင်းစကလေးလေးကပြောနေတာအနီးလေးနဲ့ထုတ်ပွေထားတဲ့ကလေးလေးကပြောနေတာလူတိုင်းလူတိုင်းမှာဒါလေးကိုပြန်ကြည့်ပါလူတိုင်းလူတိုင်းမှာပြန်ပြီးတော့ကြည့်ကြစမ်းပါအဲ့ဒီဒုက္ခတွေကအလွန်ကိုကြီးလာပါတယ်အစာသစ်အိမ်ကိုခေါင်းပေါ်ရွက်ပြီးအစာဟောင်းအိမ်မှာဖင်ခုထိုင်လို့တကယ်ကိုလည်းပဲပုံနံညှီလောင်လှတဲ့အညစ်အကြေးတွေပြည်လာတဲ့အရက်ချဲမှာမဲမောင်ပြီးတော့ကျင်းမြောင်းလာတဲ့အရက်ချဲမှာနေခဲ့ရပါတယ်။အဲ့လိုနေခဲ့ရတဲ့ဘဝလေးကိုဘင်၌လောက်လို့လို့ဥမာပေးလိုက်ပြန်တယ်။မစင်တွင်နဲ့မှရှိနေတဲ့တဖွားဖွားနဲ့လောက်တည်ရဲ့အနေထားကတွေ့ဘူးကြလား။အဲ့ဒီတိုင်းလေးပဲမိမိတို့ရဲ့ဘဝဇာတိဒုက္ခရဲ့ဖြစ်စဉ်ကိုပြန်ပြောင်းမြင်ဖို့ရင်ခွင်ထဲကကလေးနှုတ်ကြိုတိုက်ကျွေးနေတဲ့ကလေးအနည်းနဲ့ထုတ်ပွေထားတဲ့ကလေးလေးကပြောနေပြီနော်အေးကန်းထဲမှာထားတဲ့ကလေးလေးတွေရဲ့ပိုးလို့ပက်လက်လေးတွေကပြောနေတာကျွန်တော်တို့ဗျာတဲ့အခုချိန်ကမှသိက္ခာဒုက္ခကြီးခဲ့ပါတယ်အခုလည်းပဲဒုက္ခတွေခံနေရပါပြီမလုံမဆက်နဲ့ဟေးဒုက္ခတွေကမခံရဘူးလားကဲအတွင်းထဲမှာနေတော့ငါကလှုပ်လို့ရလားသိလားကြည်လားဒုက္ခကြီးလွန်းလွန်းနဲ့ဘုရားရှင်ကိုတော်မြတ်ကြီးကဇာတိဘာတစ္ဆာလို့ဟောအဲဒီဒုက္ခလေးကိုသာမြင်သိလိုက်ရင်နောက်တဖန်ပြန်မနေကြတော့ဘူးမှန်ရဲ့လားမှန်ပါပါလူကြတန်းကြတဲ့ဆိုတာကဘာဝနာမျိုးလုံးတက်ကြည့်ရမှာမှန်ပါပါအဲ့လိုတက်ကြည့်ဖို့ကရောက်ရရက်လေးမှနှလုံးသွင်းနိုင်အောင်မှန်ကိုကတော့ရင်ခွင်ထဲကတပက်ကလေးလေးကိုခြိပွေ့ချားတယ်ဟောရေစက်လေးကတစ်ဖက်ကချနေပါတယ်အများစုမြင်မှုကြပါလိမ့်မယ်မှန်ပါပါ
တို့တော့လေအဲ့ဒီကလေးလေးပုံမှာအာယုံပြုတ်ပြီးတော့ဒီလိုအမြင်မရခဲ့ဘူးနော်ကလေးလေးကတော့အဲ့ဒီရေကြီးရေဆက်ချနေရင်လည်းသူကမဟုတ်ဘူးလားမေးနေတော့တွန်းအားပေးနေတာအမေမမေ့နေအမေဟောတဲ့လေးကိုကြည့်ပြီးတော့တတိယဆန်းမှာအမေလာခဲ့တဲ့လမ်းကလည်းကြောက်စရာကောင်းတဲ့ဒုက္ခကြီးနော်အမေဒါတွေကိုအာအောင်ပြုတ်ပြီးတော့ဒီလူချမ်းသာကိုတောင်းတပြီးတော့များလိုချင်အောင်မယ်ဆိုရင်အမေအဲ့ဒီဇာတိတွင်းနဲ့ဝင်ရအောင်မှာအဲ့ဒုက္ခတွေကိုအမေမမေ့နေတော့အဲ့ဒုက္ခလေးကိုကြည့်ပါလို့မပြောဘူးလားတမင်းကိုကလောင်းတော့လောင်းပါလေ။ဩကြည်စမ်းမအောင်ตาလေးတမီလေးအချိန်လေးကကြာနေပြီ။ဟောဒီရေဆက်ကလည်းမပြီးနိုင်ဘူးအဲ့ဆိုရင်တော့သွားပြီနော်။မသွားဘူးလားသွားမှာလား။ဇာတိလွတ်မှာလားပြန်တွေးမှာလား။လူမှာကဘလို့လူမှာလဲ။ဇာတိလွတ်အောင်လူမယ်ဆိုရင်ကလေးပြောနေတာလေးကိုတစ်ချက်ငဲ့လိုက်ပါ။အဲ့လိုငဲ့ပြီးတော့မှဟောဒီဇာတိဒုက္ခလေးတွေကိုပြောနေပြီ။အမေတဲ့အဲ့ဒီဒုက္ခတွေကတိတ်ကြီးလွန်းလာပါတယ်။နေရတဲ့ဘဝကလည်းကျင့်တတ်ဆရာတစ်စက်ကလေးမှမရှိပါဘူး။မစင်တွင်းထဲကရှိတဲ့လောက်တွေလိုပဲအညစ်အကြေးတွင်းထဲမှာနေနေရတာဟာမတက်တာလာပါဘူး။ကိုးလာကျော်ဆယ်လာနီးပါနော်။အမိစက္ခပူအေးစားလဲကိုသားဆက်ဆက်ဖြတ်ဖြတ်တစီ။အမိကအဲ့ဒီအချိန်ခါမှာများအပူစားလိုက်အဆက်စားလိုက်အအေးစားလိုက်နဲ့သူစားသမျှကြောင့်လည်းပဲနုနယ်လာတဲ့အသံပိုင်ရှင်ဖြစ်နေတဲ့ကလေးလေးဇာတိတွင်းထဲကနေပြီးတော့ဒုက္ခထပ်မခံရဘူးလား။ပူလွန်းလွန်းလေးပဲဟိမိရှုံနေတယ်လို့ပဲခံရတဲ့ဒုက္ခနော်ဆက်လွန်းလွန်းလေးပဲဟိပါဇက်ပါလို့မအွန်နိုင်ခြေောက်ပါလို့မပြင်းနိုင်လက်ပါလို့လည်းပဲဖိုက်ကြီးကိုရိုက်ပုတ်ပြီးမပြောနိုင်ဘူးအဲ့တော့ခံပေအောင်ပေါ့နော်အဲ့ဒါပဲဒုက္ခအမေတဲ့အဲ့ဒါလေးကိုသတိပြုစမ်းပါအဲ့ဒါလေးတွေကိုသတိပြုစမ်းပါဆိုပြီးတော့ပတ်ဝန်းကျင်ကမြင်တွေ့သမျှတွေကိုအာယုံလေးပြုတ်ပြီးတော့မှသတိချမ်းနိုင်အောင်လို့ဘသူကဟောတာကလေးလေးကဟောတာဘဒုက္ခဟောတာဘယ်ဒုက္ခမြင်ခြင်းလို့အဲဇာတိဒုက္ခမြင်စေခြင်းလို့ကလေးလေးရဲ့ဘဝကိုပြနေတာကလေးလေးကသူ့ရဲ့အမိဝမ်းထဲမှာနေခဲ့ရတဲ့ဒုက္ခလည်းမသက်သာပါဘူးလို့ပြောနေတာနော်အဲ့ဒီဒုက္ခတွေအပြင်ကိုအခုကြည့်ပါဦးနဲ့ကျွန်တော်မှာကိုထွေးပွေထားလိုက်ချာအနည်းတွေနဲ့ထုတ်ထားလိုက်ချာရစ်ပတ်ထားလိုက်ချာတကယ့်ကိုလူပမာကြီးကြနေတာပဲမလုံမစင်တဲ့ဒုက္ခိတမှာတကယ့်ဒုက္ခိတပါတဲ့အဲ့ဒါလို့ဘဝမျိုးကိုအမိထပ်မလို့ခြင်းနဲ့တော့အမတန်ကိုကြည့်ကြတဲ့ဒုက္ခတွေကိုစောင့်နေတာပါအဲ့ဒီဒုက္ခလေးကိုမြင်အောင်ကြည့်ပြီးတော့မှဒီဇာတိဒုက္ခလွတ်လို့လို့ဆိုပြီးဘာဝနာရည်လေးကိုအားရပါရလောင်းလိုက်ဆမ်းပါမလောင်းခိုင်းဘူးလားမျိုးစီကောင်းနေလို့နော်လက်မြည်ကလည်းကောင်းနေလို့အဲ့တော့ဘာဝနာရည်ကိုအားရပါရလောင်းမယ်ဆိုရင်ဉာဏ်ပွင့်မှရမှာတမာတိအာယုံပြုတ်ပြီးတော့ဟောဒီဉာဏ်လေးသာလိုက်မယ်ဆိုရင်ဒီအဖြစ်မြင်သွားပြီအဲ့ဒီမြင်တဲ့အတွက်ကြောင့်လို့နောင်တန္တရာမှာဘယ်ဇာတိမှမလိုချင်ဘူးဆိုတဲ့အဖြစ်ထွက်လာပြီဒါမြင်ဇာတိဒုက္ခလွတ်လို့လို့လှူတယ်ပေါ့မှန်ပါဗျာသဘောပေါက်ပါစေနော်ဒါမြင်ဇာတိဒုက္ခလွတ်လို့လို့လှူတယ်ဆိုတဲ့အမြင်လေးကိုလည်းရင်ဝင်ပိုက်ထားတဲ့ကလေးလေးကရေစက်ချတဲ့အခါမှာဟောပြတာလည်းမမိပါနဲ့မှန်ပါဗျာသူများချီပို့လာတဲ့ကလေးလေးတွေကိုကိုရေစက်ချတဲ့အခါမြင်တဲ့အခါမှာလည်းမမိပါနဲ့အဲ့ဒါလိုပဲကိုဝင်းကျင်မှာကလေးလေးကနေပြီးတော့အလုံးသောပုံကိုယ်တွေကိုဟောပြတာကအဲ့ဒီဒုက္ခကိုအခုဇာတိမလွတ်တဲ့ကျွန်တော်ခံနေရပြီကျွန်မခံနေရအမေတို့အဖေတို့ဥတို့တော်တို့ပတ်ဝန်းကျင်မှာအာရုံပြုနေကြတဲ့အလူရှင်အပေါင်းတို့ဇာတိကနေမလွတ်ဘူးဆိုရင်ဟောဒီဒုက္ခပြန်ခံရမယ်လို့တတိမပေးဘူးလားမိမိကလှူလိုက်တဲ့ကောင်းမှုကုသိုလ်ကိုလူဘဝလူချမ်းသာကောင်းစားရေးအတွက်ခင်မင်းတဲ့တဏှာနဲ့ဒီဌာနကံကိုသာပြုစုပြုထောင်လိုက်ရင်ကမ္မဘဝပစ္စယပြန်မရဘူးလားဇာတိမလွတ်တဲ့သူမှန်သမျှဒီဒုက္ခပြန်ကြုံမေမပြောဘူးလားအဲ့ဒါကြောင့်မလို့ဇာတိလွတ်ဖို့အတွက်ကိုယနေ့ဟေငါတို့တို့တွေသည်ကောင်းမှုကုသိုလ်တွေကိုအားရပါရပြုနေတယ်ဒီဇာတိလွတ်ဖို့အတွက်ကိုစူးစမ်းနေတယ်မှန်ရဲ့လားဒီဒုက္ခမမြင်ရင်ဒီဒုက္ခကလွတ်အောင်ဘယ်သူမှမစူးစမ်းဘူးနော်အဲ့ဒုက္ခလေးမြင်အောင်လဲကြည့်ရမှာဒါလို့ကြည့်ပြီဆိုရင်ကိုမျိုးစေ့ကောင်းပုံလဲမြေကောင်းပုံအပေါ်မှာလောင်းလိုက်တဲ့ရေအားရဘဝကောင်းသွားပြီတဘောပေါက်စေနော်ကဲဒီကနေပြီးတော့မှကိုယ့်ရဲ့အလူပေါ်မှာအနောက်ဆက်လေးတွေမဖြစ်အောင်ကလေးလေးငိုရင်ပတ်ဝန်းကျင်ကနေပြီးတော့ဒုက္ခပေးတဲ့ဟဲ့အားလုံးလည်းအာယုံပြတ်မယ်ဟဲ့ထားခဲ့ကြထားခဲ့ကြဆိုပြီးထားခဲ့ကြတယ်ပေါ့အဲ့လိုထားခဲ့ကြတော့ပတ်ဝန်းကျင်မှာကိုယ့်ရှေ့မှာအိုမင်းနေတဲ့အဖိုးဘွားတွေကမရှိဘူးလားရှိပါပါဘုရားပတ်ဝန်းကျင်မှာလည်းပဲအိုမင်းနဲ့အဖိုးဘွားတွေကဝင်းရင်မထားဘူးလားအဲအဲ့ဒါကလည်းဇရာဒုက္ခကဟောနေတာနော်အေးတဲ့အလိုရှင်ပေါင်းတို့ငါတို့ကိုကြည်မင်းတို့လိုပဲငယ်ရွယ်ရကနေကြည်လာခဲ့တာ
စရာရဲ့နှိမ့်ဆက်မှုကြောင့်မင်းတို့လိုငါတို့တန်တမ်းမမလည်းမသွားနိုင်တော့ဘူးတွဲချီတွဲသွားရတဲ့အဆင့်မျိုးအထိုင်ထကိုကအစကွာကြည်စမ်းမအောင်ကုန်နေရတာကလည်းမသက်သာဘူးမတ်တက်လေးရနိုင်ဖို့အတွက်ကလည်းအလွန်ခက်ခဲပါတယ်ဒုက္ခတွေသိကြည့်တယ်ကွာအဲ့ဒီစရာဒုက္ခဘာရလို့ခံရမှာအိုးနည်းနည်းလေးမှနောက်ထပ်ခန္ဓာကိုမလို့ခြင်းတော့ဟေးငါတို့ကိုကြည်စမ်းမဆိုပြီးပတ်ဝန်းကျင်ကအလှူရှင်များကိုပြန်တရားဟောပြတယ်သဘောပေါက်ရဲ့လားအဲ့တော့ရေစက်သားချလိုက်တဲ့မိမိတို့ကအဲ့ဒါကိုအာယုံမပြုတ်ဘူးဆိုရင်ဒီဒုက္ခမမြင်မြန်ဘူးမမြင်ရင်လူချမ်းသာကောင်းစားရေးနတ်ချမ်းသာကောင်းစားရေးကပြန်ပါပြီနော်အဲ့လိုပြန်ပါပြီဆိုပညာအာယုံပြုတ်တဲ့အတွက်တမာတိတမထတော့ဖြစ်အောင်မှာပဲသို့တော်လည်းဝိပဿနာဉာဏ်မပါပြန်ဘူးမပါတဲ့အတွက်ကြောင့်မလို့ဇရာဒုက္ခပြန်ကြုံလိမ့်မယ်ဟိဇာတိဒုက္ခမှမလွတ်ရင်ဇရာဒုက္ခကိုလွတ်ပါမလားမိမိတို့ကိုငယ်ရွယ်တဲ့ကလေးလေးတွေကကိုယ်နဲ့တွေ့တဲ့ပါလာခဲ့ရင်တော့သူကစဟောတာနားလိုက်ပေါ့အဲ့လိုဆိုရင်အသိဉာဏ်ကတက်ကနေတက်ကနေကိုယ်တန်တန်ကိမ့်သွားမယ်ဆိုရင်မျိုးစီကောင်လည်းမြေကောင်ရင်ရေကလည်းလောင်းအားကောင်းတဲ့အတွက်ကြောင့်မလို့နိဗ္ဗာန်နဲ့ထိုက်တန်တဲ့မျိုးစီကောင်တည်သွားပြီနော်ဇာတိလွတ်တဲ့အလူဆိုတာကဘာရှင်ရမှာအဲဘယ်ဒုက္ခကိုမြင်ရမလဲဟေ့ဇာတိဒုက္ခပတ်ဝန်းကျင်ကဟောတဲ့အဖိုးဖွားတွေကပြရတဲ့အာယုံကိုလည်းမလွတ်နဲ့နော်အေးကွာတဲ့ငါတို့ကိုကြည်စမ်းမအောင်မင်းတို့လိုပဲဟိုတုန်းကတော့တန်တန်မမာတော်တော်လာလာနဲ့စားနိုင်တောက်နိုင်ခဲ့တာအိုးသွားလေးတွေကောင်းလိုက်တာအခုတချောင်းမှမရှိဘူးလို့အဖိုးအဖွားတွေရဲ့ပါဇက်ကလည်းပြောတာပဲပယေနေရီတွေတွန့်နေတဲ့အသွင်အပြင်စိုးဝါးလာတဲ့အနေထားကလည်းမပြဘူးလားဟိုးဘေးနားကနေပြီးတော့ဘလောက်အော်ပြပြမကြားလောက်အောင်ကိုနားလေးတစ်ဖက်စောင်းပေးစောင်းပေးပြီးတော့မြန်းနားထောင်နေရတဲ့အသွင်ပြင်ကြောက်เสียကောင်းတဲ့ဒုက္ခဟာဘသူနှိမ့်ဆက်တာဇရာနှိမ့်ဆက်တာမျက်လုံးကလည်းလန့်ပြီးအဝေးကလည်းကြည့်လို့မမြင်အနီးကိုလည်းကြည့်လို့မမြင်လာစမ်းမအောင်ဟဲ့ဆိုအနီးကကြည့်တာတော့မှဟဲ့ဘသူလဲမေးရသေးတယ်။အဲ့ဒါလောက်အချီကိုမှုံမွားပြီးတော့မြင်ကျင်တာကိုမမြင်ရတဲ့ဒုက္ခကိုသိလားကြည်လား။အဲ့ဒါဘာဒုက္ခ။ဩဒါကိုပတ်ဝန်းကျင်ကမဟုတ်ဘူးလား။လူတိုင်းတိုင်တိုင်းမှလည်းဟောပါတယ်နော်။အလူကျင်တွေရဲ့ပတ်ဝန်းကျင်မှာဝန်းရံချပါသည်။အဲ့ဒီဝိညာဉ်ထားတဲ့အာယုံလေးကိုပြုတ်လိုက်ရင်ကိုယ့်ရဲ့နှိမ့်ဆက်နေတဲ့ဇရာရဲ့ကြီးရင်မှုကလည်းမပြဘူးလားကိုယ့်ထက်ဆိုးတဲ့ဇရာကလည်းမပြဘူးလားအဲပြသမျှဇရာတခြားလားဒုက္ခလားဒါလေးမြင်လိုက်ရင်နောင်ခန္ဓာပြန်လိုခြင်းတဲ့ပုံကိုယ်တိုင်ဇရာဒုက္ခပြန်ခံရမှာပဲအဲ့တော့ဘိုးဘွားတွေကပြောပြန်တယ်မင်းတို့လည်းကွာဒီဇရာဒုက္ခကျုံကိုကျုံမှာပါမင်းတို့လည်းဟောဒီဇရာကလွတ်ကုန်မလွတ်ပါဘူးလွတ်ပါမလားပါရလို့နောက်ထပ်မြန်ပြန်ပြီးတော့အဲ့ဒီဇရာလက်တွင်းနဲ့သက်ဆင်းရအောင်မယ်ဆိုရင်ကိုကျိုးနေတော့မယ်ဟေးအဲ့ဒါကြောင့်မလို့မင်းတို့ဟောဒီလိုငါတို့ရဲ့အခြေအနေမျိုးဆိုးတဲ့ဇရာရဲ့နှိမ့်ဆက်မှုအောက်ကိုမရောက်ခင်လေးမှာကုသိုလ်မြန်မြန်လုပ်ဆိုတော့အခုဒါနာမျိုးစီမချဘူးလားလေတိလကိုလည်းပဲပိုင်ပိုင်နိုင်နိုင်နဲ့မထူထောင်ထားဘူးလားဘာဝနာရည်တွေလည်းမလောင်းလိုက်ဘူးလားကုသိုလ်တွေစုံအောင်လုပ်ခိုင်းနေတာနော်နောင်ဇရာမလာခင်လေးမှာအခွင့်အရေးရှိနေတယ်နောင်ဇာတိမရခင်လေးမှာအခွင့်ရရှိနေတယ်။လက်ရှိကိုယ့်ထက်ဆိုးတဲ့ဇရာရဲ့နှိမ့်ဆက်မှုအောက်ကိုမရောက်ခင်လည်းပဲအခွင့်ရမရှိဘူးလား။အဲ့ဒါကြောင့်မလို့လူတိုင်းလူတိုင်းမှာဒီဒုက္ခတွေကိုမြင်အောင်ကြိုးစားနိုင်ပြီဆိုရင်ကိုယ်လှုပ်လိုက်တဲ့အဲ့ဒီသုံးမျိုးဒါနသီလဘာဝနာမှာစွန့်အားကြီးနေတဲ့ဒီမျိုးစစ်တီကိုယ်လိုလားပန်ဆင်အပ်တဲ့နိဗ္ဗာန်ကိုမလွဲမသွေစရောက်နိုင်ဖို့ကဇာတိဒုက္ခမြင်ပြီးလှူမနော်။ဇရာဒုက္ခလည်းသိပြီးတော့လှူအောင်မှပတ်ဝန်းကျင်ကမဟုတ်ဘူးလား။ဩဒမြတ်ကိုတတိချမ်းနိုင်ရင်လူတိုင်းလူတိုင်းအောင်မဆင်ရမှာပါ။သဘောပေါက်ရဲ့လား။ကဲတချို့ဗျာတိဒုက္ခခံရတယ်နော်။ဈေးုံဘောကဗျာတိဒုက္ခအသာထားလိုက်အောင်အခုတရားစကန်လာဝင်တဲ့ပုံကိုယ်ထဲမှာကိုကြည့်လိုက်ပါ။အိုးခါနာလို့မိမိတို့မှာဟေးဒူးတွေနာလို့အသွားလာကမကောင်းတဲ့အတွက်ကြောင့်မို့ထိုင်ကုန်လေးတွေနဲ့ထိုင်ရတာကမရှိဘူးလား။သူတို့ကလည်းဟောတာပဲ။ကြည်စမ်းမအောင်ငါတို့ဗျာတိဒုက္ခခံလိုက်ရတာ။မင်းတို့လိုချမ်းသာနဲ့ငါအမထုံနိုင်ဘူးအခုကြည်စမ်းငါမှအခုခန်းလေးနဲ့ခုံလေးနဲ့မှဟဲ့ထိုင်ရမှရဲ့ထလို့လဲငါမရထိုင်လို့လဲမရနဲ့ဗျာတိရဲ့နှိမ့်ဆက်မှုကိုကြောက်เสียကောင်းလောက်အောင်ကိုသူကပြောနေတာမင်းတို့လဲဒီခန္ဓာရတဲ့အတွက်ဒီဒုက္ခကတော့ခံကိုခံရမှလွတ်နိုင်ပါမလားမလွတ်လောက်အောင်ကိုပြနေတဲ့အဲ့ဒီဒုက္ခဘာလို့ကြုံရပါလိမ့်ချမ်းသာတဲ့လူချမ်းသာကလွတ်သလားမွဲတည်တဲ့လူငမွဲကလွတ်သလားေခန္ဓာရရင်ကြုံရမှာပဲအဲ့ဒီကြုံရတဲ့ဒုက္ခတွေအလုံးသည်ကိုမမဟုတ်ဘူးအလုံးသောခန္ဓာရတဲ့ပုံကိုယ်တိုင်ကြုံကိုကြုံရမှာနော်အဲ့ဒီလိုကြုံရတဲ့ခိုက်တန့်လေးမှာသူတို့ဟောသမျှကြီးကိုကစေုံစေကံရောက်သွားမှာမဟုတ်ဘူးဟောဒီလောကထဲမှာကိုပဲတရားအထုတ်ရင်းနဲ့ကိုကြုံနေရတာမကြုံပါဘူးလား
ဤခန္ဓာကိုယ်ထဲမှာအနာရောဂါတွေကအပြည့်လေဒီခန္ဓာကိုယ်ကြီးရှိပြီဆိုရင်နားရကျင်နေကြိုက်တယ်ခဲတယ်ဆိုတဲ့ယောဂမျိုးစုံမလာဘူးလားမှန်ပါပါအဲ့ဒီယောဂမျိုးစုံကလည်းနှိမ့်ဆက်နေတာကွာကြောက်စရာကောင်းလိုက်တဲ့ဒုက္ခတွေပါလားလို့မြင်သိလိုက်တဲ့ခန္ဓာဒီပင်ဒီခန္ဓာလိုချင်မှုတွေရပ်ဆိုင်သွားပြီမှန်ပါပါအဲ့ဒီခန္ဓာပေါ်မှာကြောက်တဲ့သဘောတွေကိမ့်သွားပြီနော်အဲ့တော့မလိုချင်တဲ့ဉာဏ်လေးနဲ့ကိုယ်ကလှူလိုက်ပြီဆိုရင်လိုချင်တတ်မဲ့တဲ့တဏပယ်ပြီးသားပြီဒါဒီပင်ဘာဝနာရေးလောင်းတာကောင်းတယ်ပေါ့သဘောပေါက်ရလားလို့ဆိုရင်ဖြာတိဒုက္ခလည်းမြင်အောင်ကြည့်ရမယ်။လူတယ်လူတယ်ဆိုတာရမ်းမလူနဲ့နော်။မိမိတို့ကအခုလူတဲ့နေရာမှာတမ္မလူရိုးလူစင်လေးမဟုတ်တော့ဘူး။ကိုလူတဲ့လူကမျိုးစည်းကလည်းတိတ်ကောင်းနေတယ်၊လက်မြေကလည်းတိတ်ကောင်းနေတယ်။ဘာဝနာရဲ့စွမ်းအားကလည်းအချိန်ကြီးနေတဲ့အတွက်ကြောင့်မလို့တတိချားပြီးတော့ပတ်ဝန်းကျင်ကိုတတိပြုလို့ကိုယ့်ကိုဟောနေသမျှအရာတွေပေါ်မှာနှလုံးသွင်းစင်ကြင်လိုက်နိုင်ရင်ယနေ့ဇာတိလွတ်တဲ့ကုသိုလ်အားကောင်းစွာနဲ့တည်မှာပါ။မှန်ပါဗျာ။ဇရာတွေကိုလွတ်မြောက်အောင်လို့ကြိုးစားပြီးလှူတဲ့ကုသိုလ်စွမ်းအားလည်းတည်သွားမှာပဲ။မှန်ပါ။ဗျာဒိဒုက္ခကိုမြင်ပြီးဆိုရင်လည်းပဲဒီဒုက္ခမလွတ်နိုင်ဘူးလား။လွတ်နိုင်ပါဗျာ။အေးအဲ့ဒီဗျာဒိဒုက္ခတွေကိုမိမိတို့ကကြုံနေရတာပါ။မှန်ပါ။တွေ့လေတွေ့နေရ။ပတ်ဝန်းကျင်မှာအချိန်ကြီးဆိုးတဲ့ပုံကိုယ်တွေကိုလည်းမြင်နေရတယ်။အဲ့ဒီမြင်သမျှလေးတွေပေါ်မှာစုပ်လေးတက်ပြီးတော့ကြွကြွကြွနဲ့တနာကရုဏာတက်ပြီးမိရောနေမယ်ဆိုရင်တော့စင်ကျင်မိပါမလားစင်ကျင်ပါဘူးမစင်ကျင်မိဘူးဆိုရင်အိုးဒီလိုဖြစ်မျိုးတော့ငါမဖြစ်ချင်ပါဘူးဆိုတာလောက်ပဲတန်ဝေကလေးပေါ်ပြီးလူချမ်းသာကြတော့တောင်းတပြန်နေနားချမ်းသာကြတော့အဲ့ဒါလိုလေးတောင်းတနေမယ်ဆိုရင်လူချမ်းသာပြန်ရရင်ဒီပြတိဒုက္ခမကြုံရမ်းဘူးလားအဲ့တော့လူနာကဟောပါတယ်နာချင်းဒုက္ခခံနေရတဲ့ပုဂ္ဂိုလ်ကပြောနေပါတယ်အေးတတိလက်မလွတ်နဲ့လူတိုင်းတန်းတိုင်းမှာတတိချစမ်းမှာငါ့ကိုအရင်အာယုံပြုတ်လိုက်ငါ့မှာမင်းတို့လိုမဟုတ်ဘူးကွာအခုကြည်စမ်းခုံနဲ့ထိုင်ရမှာကွာမထိုင်ရရင်ရကုန်မရဘူးအေးအဲ့ဒီလိုမျိုးလေးသူကပြောပြီးတော့ပြနေတဲ့အရာလေးဟာခန္ဓာရရင်မင်းတို့လည်းမလွတ်ပါဘူးအဲ့ဒီဗျာတိဒုက္ခလေးမလာခင်မှာမြင်မြန်ဆန်ဆန်လေးကုသိုလ်တွေစုံအောင်လှုပ်ဆမ်းပါမဟောသွားဘူးလားအဲ့ဒီကုသိုလ်ဆောင်အောင်လုပ်ပြီးတဲ့အခါမှာဒီကုသိုလ်ပေါ်မှာညင်ဆင်ပြီးတော့ဒီဒုက္ခတွေကလွတ်လွတ်ကျွတ်လွတ်လွတ်အသိဉာဏ်လေးကိမ့်ပြီးလှမယ်ဆိုရင်ဗျာတိကောမလွတ်နိုင်ဘူးလားဟုတ်ကျေးဇူးများသွားပြီယနေ့ကိုလူတဲ့အလူလေးဒီဇာတိလွတ်ဖို့လူတဲ့ဇရာလွတ်ဖို့လူတဲ့ဗျာတိလွတ်ဖို့လူတဲ့အဲ့ဒါလို့လွတ်ဖို့လူတဲ့နေရာမှာဇာတိဒုက္ခလည်းမြင်အောင်ကြည့်ရမယ်နော်ဇရာဒုက္ခကိုလည်းသတိပြုနိုင်အောင်မှဗျာတိဒုက္ခကိုလည်းပဲကိုကဆင်ကျင်မိအောင်မှအဲ့ဒါလို့ဆိုရင်တော့အစဉ်ပြေတဲ့အလူဟာနိဗ္ဗာန်နဲ့ထိုက်တန်တဲ့မျိုးစေကောင်းလူတိုင်းလူတိုင်းမှာရလိမ့်မယ်လို့ဆုံးမချက်ချပါသဘောကပေါက်ရလားကဲတဏိတခြားခန္ဓာကိုယ်ကြီးကနုပြူလားအိုးလားလားအဲ့ဒီခန္ဓာကိုယ်ကြီးနှိမ့်ဆက်တဲ့ဗျာဒိဒုက္ခတွေကတော့တဏိတခြားပြီးပြီးပြင်းမပြဘူးလားဘလောက်ပြပြလူချမ်းသာတော့လူကျင်သေးတာပဲနတ်ချမ်းသာလေအဲ့ဒီလိုလူကျင်သေးသမျှတော့ဒီပုဂ္ဂိုလ်ရေလောင်းတာစွန့်အားနေနေပြီနော်ဒီဒုက္ခတွေကိုလွတ်လွတ်လွတ်လူတယ်ဆိုရင်တမထဝိပဿနာရဲ့စွမ်းအားရေလောင်းမှုတည်အာမကောင်းလားကောင်းလားကောင်းပါပါအဲရေလောင်းအားလေးကောင်းအောင်မှလည်းပဲဒီဘက်ကမျိုးစေ့တွေကအဆင်ပြေပါလေကဲဒီတော့လောင်းတဲ့နေရာမှာလည်းသူ့အချိန်မမှန်လောင်းနိုင်ဖို့ကတမထဝိပဿနာဉာဏ်ရှင်ရမယ်ကဲဒီလိုနဲ့ဟောဒီခန္ဓာရဲ့သဘောတည်းဟာတဖြုတ်ဖြုတ်နဲ့တယောက်ပြီးတယောက်သေးတာတွေကောမပြဘူးလားအော်အဲ့ဒါလို့သေသွားတဲ့အခါကျတော့တချို့တွေမြန်ဘလောက်တောင်မြန်တရားဓမ္မအထုတ်ပြီးအတိတရားလေးပေါ်မှာသတိထားပြီးတော့သေသူကပြောတာကိုမစင်ကျင်နိုင်ချာဘူးတချို့အသက်အရွယ်65လောက်ကိုယ့်ရဲ့မိခင်ဖခင်တွေကသေသွားအိုးသေသွားတာကိုပဲယူကျုံမရဖြစ်သေးတယ်နော်ဘာဖြစ်လို့လဲမေးတော့အဲ့ဒီသေသွားတဲ့ပုဂ္ဂိုလ်ရဲ့သက်တမ်းပြန်ကြည့်တော့သက်တမ်းကမလွန်ဘူးလားကိုတော်မှအဲ့လောက်နေရဖို့မလွယ်ဘူးနော်ဟောကြည်စမ်းသက်တမ်းတွေတအားနေသွားရတယ်သီလတွေစင်ကျင်လိုက်တာအကောင်းလိုက်တာငါတို့မှာအဲ့လောက်အကောင်းရင်ကောင်းမှာပဲဖြစ်စည်းအောင်မှာပဲဆိုတဲ့ဒီလိုစင်ကျင်မှုလေးရှိရင်သိကောင်းတာပေါ့။အိုးအသက်တရာမနေရလို့ဝမ်းမြောက်လိုက်ဝမ်းနေလိုက်တာဆိုရင်သွားပြီ။သဘောကပေါက်ရဲ့လား။ကံနဲ့အကျိုးပေးဟာဟေ့ဘသူ့ကိုမှမျက်နှာမလိုက်ဘူးနော်။အသက်ငယ်လည်းပဲအကြောင်းကံကုန်ရင်သေပေါ့။အသက်အရွယ်လည်းလက်လည်းပဲအကြောင်းကံကုန်ရင်သေရမှာပဲ။ဒါတော့မိမိတို့ကအကြောင်းရှိကြနေခွင့်ရတော့မှာအဲ့ဒီသေခြင်းတရားတွေနဲ့ကြုံတွေ့သွားရတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းလူတွေဒီကအမြဲတမ်းပြောပြန်နေ။ငါလည်းမင်းတို့လိုပဲနေခဲ့တာပါ။အခုတော့ကြည်စံနဲ့ငါရုပ်အလောင်းကိုဟောဒီအလောင်းကောင်ကြီးဘာတခုမှအသုံးမကျတော့ဘူးဟေ။ပိုးရွာချပုံးတွေရဲ့အစာဖြစ်သွားပြီ။လောက်တွေငရှင်းတွေရဲ့အစာတွေဖြစ်သွားပြီ။မပြောဘူးလား။ဘာတခုမှငါနောက်ကိုလည်းဟောဒီဥစ္စာပစ္စည်းတွေမပါဘူး။
Mình nụ đuổi bà bù ở đuổi cả đó, cô lúc để thân à bà mẹ quá, tí là bà mẹ quá, bà hôn à bà mẹ quá, ế đà đề cô á cao ổng bí dụng ổng phía dì yên, ngã dụ lòng cô chí chá quá. Yông bí đó, tí tỏa đề anh đi chá hạ, tất tí bê hì, bí ổng là. Mình nụ lê ế lụ tí đá ổng chú chá quá, ế lụ tí đá bí yên, tăng đá gà lụ ổng lê bê cô cô sáng chá quá mê sổ đó, bà hôn à cô tù cô lê trung hàm bí tỏa ổng là. Tà lý đề gà lê, mà rà nà tí tỏa đề bố cô chá ngã bí ổng đá nó. Amin tu di hore te yale mami nepo. Adi gonga hora gule malusine no. Duga lebe honi bade. Adu basu mabaula. Adu babu godware. Adu basu lebe gogo. Pilate. Ho yode kadaro. Eri along gongo. Chile bogune. Majida bogo behamia. Utwago machido. Hoga peda ga subo peda. Mimiduga jokami pianara. How the la? Ô đa chỗ đi mía, ở đây là ngô, mía mà xô lô, chỉ có mấy chỉ đồ bên này, cá bò yên tên này lại thế. Ô con ngà, ô đa chỗ bì đây khai ra mà, ai giàu đó mà, áo xem luôn này biến chết, bì đồ hay đó, à xô bì biến là đâu hậu đó. Cú có đi làm mà lấy áo là lấy áo. À đi con ngà, biến đi để mình nuôi lấy quả để, họ đi khai nhà để tuổi già mà lâu, mất đi mà nó bùn này, tìm hà bá. Đi chiến tập bảo mà lâu yên, đi cố đi hà mà. Nào chắc tí chứ mà là kênh lê gô ta mình nụ miệng chú xa chá. Tất đi mà bê bù là. Tí thua đẹp bố gô đánh ngà. Kháu xóa tí đẹp bố gô gà khó đẹp dạ lên náyá mà bê nó. Mà xú mà là tí thua đẹp bố gô yết tăng vi gà bê bông gô lê náyá mà bê. Ê đá gô ta lê là bê đó tất đi chá xin chen náy yên lưu đáy mà thì ở tí lốt đẹp lưu đá tỏa bê. Nào tí chứ tí á đi gô yếm sáng chen nọ bô. Tí á đá gô gà chí là đẹp đúc khá bà lá sửa mình nọ là. Lấy gì khán nào cũng có đập vào tiền như thế luôn, ông hoạt động ra mà, đập khán là đập vào cả đó, ở đây chỉ tiền ông mà đi, ở đây luôn này, ở đây lấy bây giờ mà làm cái gì là, bây giờ bà má lấy bây giờ đi cả xã cái đấy đâu có chung cái đó luôn, anh ta đang ra mà khán nào luôn như giờ đi đâu có chẳng mà khán nào là, ai đâu có lấy cả cũng làm bị làm bây giờ, mà làm đi cũng nó, ở đây mà làm bị lấy mà đi giờ đi đâu ông chú già, là họ lại chả về. Lấy gì biết sao mà khán nhà để được ra đâu cả mà khán nhà u la, nào tận đó mà khán nhà lưu chuyện là ra đâu cả bị mà u la, ta bị mày nào tận đó mà chúng mày ra cả nhà bị la, mà nhà để được đi ra đâu cả mà làm gì lấy mà hết ra lúc để nhà để chú sa, ta khó bị ra về nó, cái họ đi lấy gì để khán nhà mà hết nhà trên nhà đi đâu cả mà khán nhà u la, nhà đi đâu cả khán nhà đã có đi đâu cả cũng mà miền miền này biết sao chứ mà chăn đàn mồi đi cũng ăn biết vì phong hoa cao gia này trên này cho miu âm mà cái nhà đi đâu mày soi. Biadi đâu có biếng nhà mà về, nào ông ta làm nhà là nhà mà, ai đó biadi cũng mất lót tâm nhà biadi đâu có khai nhà đi mà hì, ai đi đâu khai đi cũng mình nuôi miêu chỉ bị biadi đâu khai nấu mà la gen đi mà, à cũng miêu miêu san san đi hì chú ra lại, ta na cú đồ, ti la cú đồ, ba văn na cú đồ, miêu miêu san san chú ra lại mà soi biadi lót để alu cú ta na cái mà về, biadi lót để alu cú ta na chỉ đó mà về, alu ti bi soi nấy bà mày nhà là nhà. Lấy gì ra để khán đà thì hết tình yêu để chia để công sống là đà thì tê bộ ni mà ni ni ya mà là tê ya mà là tê chân để ya ya ni sẽ mua khán ya lo khán đà ba thế sa ê mà ra na lệ tuyển mình nội tế sinh cái đà đập hoa đem mua hoa xí cái bị quá à tê đi lệ chắc cái bà bị miếng cái bà bị ở đi à tê đâu khai đi cô nào lệ bên mình nội khán đà đi ya ôm mà suy chung ya ôm mà lo bà mà là nào tận ra khán đà ya mà ra na đâu khai cái sao chung đi để ở đi mà ra na đâu khai nào đâu khai bây giờ gần lề mà hari marana ne le ma chong kin le ma myan myan san san marana de ya lut de ti chin lut de ku tu de lut ba lo ma ho u la a lo so yin ku yan ni lu de a lu di za di lut pho lu me sa ra lut pho lu me pya di lut pho marana lut pho a ri lo lut chin ma de so yin lat si ya de za di dukkha pyan myan chi ba sa ra dukkha ko le myan yan chi ba pya di dukkha ko le marana dukkha ko le ho di khana a sin ye dukkha ga do bdu ma saung lo ma ya bu no ai xong luôn miệng đấy, ai đi đâu khai đi, à bảo mà miệng ông đi ông chỉ biết đâu mà đi đâu khai đi, cô đi đâu bà bì, đi đâu khai đi, cô chào đâu bà bì, đi đâu khai đi, cô yến đâu bà bì, đa gia mồ lô nhân đi, music chia chia đấy, thằng nào à bảo mà, cao là đấy, lê mi ga lê bê, tì là đi à đấy, khai yêu thằng đó, phía đấy đối gia mồ lô, ba vạn năm nhân đi, xin lại mấy số yến, đâu khai à phía đấy miệng đâu bì, đa gia bê bù mà cao mà, bê bù quá mà cao mà, bê khai nào mà cao mà, nãy cô đúng cái đó, cao luôn thiên cái đó cả, à vì sao? À cô đó mà cao luôn miền này thà cả vây xà, vây xà cả vây xà cũng mà chịu phụ la, à vây xà xin vây xà cả quẹt béo đi để bỏ mình siêu la, vây xà quẹt béo đâu ngay đó vây xà bỏ đi đó nó,
အဲ့တော့ငါတော့ဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏဆိုပြီးခန္ဓာဒုက္ခတို့တွေခံခဲ့ရတယ်။အခုတော့သိတဲ့အသိဉာဏ်လေးကဝိဇ္ဇာကိုယ်တဏ္ဏမှာကိမ့်သွားတဲ့အတွက်ဝိဇ္ဇာကအဝိဇ္ဇာကိုချုပ်သွားတဲ့အတွက်အဝိဇ္ဇာချုပ်ရင်သင်္ခါရမချုပ်ဘူးလား။ချုပ်ပါဘူး။သင်္ခါရချုပ်ရင်ခန္ဓာငါးပါးပေါ်ကုန်ပေါ်တော့ဘူး။မပေါ်ဘူးဆိုရင်ဒုက္ခမသိမ့်လားသိမ့်လား။အေးခန္ဓာဒုက္ခသိမ့်မှတော့ဇာတိဒုက္ခမလာတော့ဘူး။ဇရာဒုက္ခလည်းဇာတိဒုက္ခလည်းမရဏဒုက္ခလည်းဒုက္ခတွေကုန်ပြီ။အဲ့ဒါဒီပဲနိဗ္ဗာန်ရောက်ခြင်းရဲ့မျိုးစေ့ခေါင်းရဲ့စွမ်းအားထောက်ပံ့ပဲဆိုရင်လွဲကြများရှိသေးလားဟုတ်လှူတယ်လှူတယ်ဆိုတာအတိတ်ကလည်းလှူခဲ့တာပဲတို့တော့အဝိဇ္ဇာအုတ်ချုပ်ခဲ့လို့အမှန်တရားကိုမမြင်လို့ဒုက္ခတွေကအချင်းချင်းရောက်ခဲ့တာအခုတော့ဘုရားရှင်ကိုရောမြတ်ကြီးကဘာဝနာရည်လေးလောင်းကြကွာမပြောဘူးလားလှူတဲ့ဒါနကုသိုလ်မှာအဝိဇ္ဇာအုတ်ချုပ်ပြီးလှူခဲ့တဲ့များဘာဝနာရည်မလောင်းခဲ့ဘူးအခုတော့ဘာဝနာဝိပဿနာရည်လေးကိုလောင်းဖို့အတွက်ကိုဝိဇ္ဇာဉာဏ်လေးခြံရံဖို့အတွက်ခေါ်လိုက်တော့အခုအသိဉာဏ်လေးကိမ့်လာလို့ရက်ရှည်တရားအထုတ်ခဲ့တဲ့တော်စင်များရဲ့အပေါ်မှာတမထဝိပဿနာဆောင်းအောင်မမြင်လာဘူးလားမြင်လာလေမကင်တရားကိမ့်လေခန္ဓာအဖြစ်တွေသိလေပဲအဲ့တော့မကင်တရားကိမ့်နေဆိုတာကဝိဇ္ဇာဉာဏ်ပေါ်တာနော်ဝိဇ္ဇာဉာဏ်ပေါ်ရင်အဝိဇ္ဇာချုပ်မယ်ဟောဒီခန္ဓာရဲ့အဖြစ်တွေယုံနာဓမ္မတွေရဲ့အဖြစ်တွေကိုမြင်ရင်ဝိဇ္ဇာဉာဏ်မပေါ်ပြန်ဘူးလားအပေါ်လေဒုက္ခကိုမြင်လေပဲမြင်ရင်ဘဝလည်းမကောင်းဘုံလည်းမကောင်းခန္ဓာလည်းမကောင်းအပြစ်တွေကြီးပဲဟေးဒီဒုက္ခဘယ်တော့မှမလိုချင်ဘူးဆိုတော့ဝိဇ္ဇာဉာဏ်ကလိုချင်တဲ့တဏှာကိုသွားပြီတော့ပဲမပယ်လိုက်ဘူးလားကဲပယ်လိုက်တဲ့အတွက်သမုဒိယလာအောင်မလားမလာရင်အဲ့ဒီပုဂ္ဂိုလ်ဒီသမုဒိယကိုပယ်တတ်နိုင်တဲ့အတွက်ကြောင့်မလို့ဒုက္ခသစ္စာလို့ပြန်ပေါ်မဲ့အနာဂတ်တန္တရာရဲ့ဇာတိလွတ်သွားပြီစရာလွတ်သွားပြီဗျာတိမရဏဒါမြင့်ဇာတိလွတ်ဖို့လှူတဲ့အလူပေါ်မှာယနေ့ကိုလှူလိုက်တဲ့အာယုံစွမ်းနေစွမ်းအဆရှိတဲ့လူတန်းမှုသည်မျိုးစီချတာအခုလူတန်းနဲ့လူကံပုဂ္ဂိုလ်တွေကိုကြည့်လိုက်တဲ့အခါမှာရက်ရှည်တရားအထုတ်ထားတဲ့အတွက်သီလတွေကသင်ကြအောင်မဆောင်ထင်ဘူးလားလက်မြေမှာစိုက်လိုက်တာနော်ဘယ်လက်မြေလဲမေးတော့ယောဂီတော်ရှင်တွေရဲ့လက်မြေမှာစိုက်ထားတာအလူရှင်တွေရဲ့ဒါနမျိုးစီသည်ဘယ်လက်မြေမှာစိုက်တရားဓမ္မကျင့်ကြံကြိုးစားအထုတ်ထားတဲ့ယောဂီတော်ရှင်တွေတန်ခါကုံကိုဥထိတ်တာပြီးတန်ခါတော်ရှင်မြတ်တွေကိုမှုထားပြီးတော့လှူထမ်းလိုက်တဲ့လယ်မြေအဲ့ဒီလယ်မြေကလည်းစွန်းအားပြည့်ပြီးကောင်းမွန်လှတဲ့ပထမရဇန်လယ်မြေအဲ့ဒီလယ်မြေပေါ်မှာတို့တွေသည်လှူလိုက်တဲ့အလှူသည်ဘာဝနာရေလောင်းတမထဝိပဿနာပြောလိုက်ပါတမထဝိပဿနာခန္ဓာရဲ့အရှိတရားလေးပေါ်မှာတည်ငြိမ်မှသိမှာကိုတမာရီတမထကမပါဘူးလားအဲ့ဒီပုံမှာသူ့နေရာလေးသူကြည့်လိုက်ရင်ပေါ်တဲ့နေရာမှာဖြစ်ပြီးပြည့်နေတဲ့သဘောနှိမ့်ဆက်တဲ့သဘောဒုက္ခရဲ့သဘောဇာတိဇရာမရဏရဲ့အပြစ်ဒါတွေကိုမြင်အောင်ကြည့်နိုင်တဲ့ဝိပဿနာဉာဏ်ကကိမ့်မသွားဘူးလားဒါရေလောင်းတာအစဉ်ပြေသွားပြီအဲ့လိုပြေသွားမှုကြောင့်မြင်လိုက်တဲ့ခန္ဓာလေးမှာပဲဟောဒီဌာနပေါ်မှာဉာဏ်လေးဆင်လိုက်တော့ဒီအလူရဲ့စွန်းအားတတ္တိတိအာကြည့်တဲ့အရှိန်ဟုံကိုအကြောင်းပြုပြီးတော့မှဒီဒုက္ခတွေမလိုချင်တော့ဉာဏ်နဲ့လူပါတယ်ဒီဇာတိဒုက္ခတွေကလွတ်လွတ်လပ်လူပါတယ်အဲ့ဒါလိုလူလိုက်တဲ့အသိဉာဏ်ကဟောတွေ့တာတတ်မဲ့တဲ့တဏှာကိုပယ်တက်လိုက်တဲ့ခဏမှာဇာတိလွတ်တဲ့အလူဖြစ်သွားပြီဇရာမရဏလွတ်တဲ့လူဖြစ်သွားပြီအဲ့ဒီလိုလွတ်ပြီဆိုရင်သမုဒိယကိုပယ်တက်ပြီးသားမဖြစ်ဘူးလားဇာတိသိမ့်တဲ့အတွက်နိဗ္ဗာန်ကိုမပေါ်ဘူးလားလူတတ်မှမြတ်တယ်နော်ဒါကြောင့်ယနေ့လူရှင်များကကိုလူတဲ့အလူကိုပြန်ကြည့်လိုက်ရင်ဘာလွတ်ချင်လို့လူတာမျိုးစီလည်းကောင်းတယ်လင်မြေလည်းကောင်းတယ်ရေလောင်းမှုလည်းစွန့်အားရှိတဲ့အတွက်ကြောင့်မလို့အဲ့ဒီဒုက္ခလေးတွေကိုပြန်ပြီးတော့ပတ်ဝန်းကျင်ကဟောသမျှတတိပြုတ်ပြီးတော့မှအသိဉာဏ်ဂိမ့်ပြီးလူနိုင်ကြပါစေလို့တိုက်တွန်းရင်းပဲတရားပွဲကိုဆုံးသတ်ကြရအောင်ဗောရိယပစ္စယဟောတုဒ္ဒနောပုံညမင်္ဂလံပုံညပါကံသုလပံတုပမောတံတုသရေဝကနာမည်မြတ်တာကြီးပါရမီရင်ကျူးဆန်တို့သည်ဣရန်ပုံညမင်္ဂလံဗုဒ္ဓဟောကြားတရားဒေသနာမြတ်ဩဝါကိုနာဂမတ္တပြန်ဟောကြား၍ပွားများခြင်းကြံပမံချုပ်ကိုအာထောရသည်ကုသိုလ်ပုံညမင်္ဂလာဤအဖို့ပါကမေတ္တာရကိုလီသတေဝကကဗာမဏိသမယဝိနည်းယမစွာသရဏမန္တမြတ်တို့သည်သူလပန်တုရှင်လန်းကြည်မြေဝါကမုံစီတွေ့တကဲ့သို့ပိတိငွေစိတ်မှထုံလျက်အိချာယုံတွေ့ထုလို့မို့ကျင်းတို့ကိုပိုင်နိုင်ကြပါုံတည်းသူလန္တာကိုစီကိုစီလူကြီးလည်းအလုံးမြတ်တို့ကိုပြည့်၍ပမောတန္တုကိုစိတ်နှပြလူရေးစံနဲ့ပြေကကျွေမွန်ကြပုံတည်းဝါပမောတန္တုလူပြေတမကနှပ်ပြမှာဆက်သွဲလျက်အထဏေပြမှာချင်းတို့မဖြတ်တဲ့ရင်ကပါတောင်းတတောင်းလျက်လန်းတော့ပြလင်ဝမ်းမြောက်ဝမ်းသာပြဏာအောင်စုခါကပြုတ်လျက်သာဓုတံအောင်နမိတ်ဖြင့်အောင်ဘိသိက်သွန်းနိုင်ကြပါစေကုန်တည်း